Cái channel này video này chưa like bài. Em nói cho nó đi video mà đi nè. Lúc bây giờ mà cả iOS 16 public beta cho nó thoát là bị. Sa chứ mà aku lo gì mà public beta thoát đã cả. Nạp ba tông mà lạc đó xí bộ. Em nói public beta cho nó tiền mà số bao tiền à. Bao tiền này số đấy hảo. Đi video mà biểu bây giờ phải bài. Em nói nó public beta bao tiền à mà đấy. Số đấy mấy con ngô phía mấy xoay. Public beta mà cả aku lo gì mà. Error birthday နေတယ်error birthday နေတဲ့အပြင်ကိုမှတော်တော်များများအတွက်အဆင်ပြေပေါ့ battery life ကအစအဆင်ပြေတယ်အခုကျွန်တော်လက်ရှိသုံးနေဒီ30 Pro Max model မှာဆိုရင်ပေါ့အဆင်ပြေတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ကတော့ဒီ iOS 16 public beta ကိုတင်ဖို့ recommended ပေးချင်ပါတယ် CC feature အသစ်တွေကိုသုံးချင်တယ်လို့ဆိုရင်ပေါ့အဲ့လိုမှမဟုတ်ဘူးဆိုရင်တော့နည်းနည်းလေးထပ်ဆောင်လိုက်တာကပိုပြီးတော့ကောင်းမယ်ပေါ့နော်အဲ့တော့ကျွန်တော်ဘယ်လိုတင်ရမလဲကဲချစ်ရှိုးလိုက်အောင်အဲ့တော့ကျွန်တော် Safari ရဲ့ကိုရင်သွားမယ် Safari ရဲ့ကိုဝင်ပြီးတော့ဒီ iOS 16 public beta အဲ့မှာကျွန်တော် public beta ဆိုတဲ့ဟာကိုရွေးလိုက်အဲ့မှာဒီအပေါ်ဆုံးလေးမှာကျွန်တော်တွေ့နေတဲ့ဥစ္စာကဒီ Apple Beta Software Program ဆိုတဲ့ဟာပေါ့အဲ့ Software Program ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးတော့သူတို့ website ထဲကိုရောက်သွား website ထဲရောက်သွားကိုကအမှအရင်တော့က beta program ဝင်မှုတဲ့လူဆိုရင်တော့ sign in ဝင်လုပ်လိုက်ပေါ့နော်ဒါမှမဟုတ်မဝင်ဘူးတဲ့လူဆိုရင်တော့ sign up ကိုတစ်ခါလေးနှိပ်လိုက် sign up ရင်တော့beta program ဝင်မှုတဲ့လူဆိုရင်တော့ sign up ကိုပဲနှိပ်လိုက်ပေါ့အမှကျွန်တော်ဒီ Apple ID ဝင်ဖို့အတွက် Apple ID sign in ဝင်ခိုင်းတယ်ပေါ့နော်အမှ continue နှိပ်လိုက်မယ်ကိုကြီးနေသူ Face ID တောင်းတယ် Face ID scan ဖတ်ပြီးတော့ဒီလို sign in ဝင်သွားလိမ့်မယ်ဟာကျွန်တော်အောက်ကိုဆွဲလိုက်မယ်ဆိုရင်ဒီမှာ enroll your iOS device ဆိုတဲ့ဟာလေးအပြောင်းစာတန်းလေးအဲ့ဒါလေးနှိပ်လိုက်မယ်နှိပ်ပြီးသွားရင်သူကဒီမှာပေါ့ဒီသူတို့ recommend ပေးထားတဲ့အတိုင်းပေါ့ဒီ iOS 16 public beta ကိုမတင်ခင်မှာ backup လုပ်ဖို့ဆိုပြောထားပြီးတော့profile install လုပ်ခိုင်းမယ်အမှ download profile ဆိုရအောင်နှိပ်လိုက်ကျွန်တော်က profile download ဆွဲပြီးသားမဟုတ်လို့ပေါ့နော် profile download ဆွဲပြီးသားမဟုတ်အခုလောလောဆယ်လေ iOS 16 public beta တင်ထားပြီးသားမဟုတ်လို့download မဆွဲပြတော့ဘူးdownload profile နှိပ်တာသူ profile auto ဝင်သွားရမယ်ဒီ setting ထဲမှာကျွန်တော် auto ဝင်သွားရမယ် setting ထဲမှာကဒီမှာ January ထဲမှာကျွန်တော်ဒီမှာ VPN device management ထဲမှာဒီ iOS 16 and iPadOS 16ဆိုပြီးတော့ဒီဥစ္စာလေးပေါ်နေလိမ့်မှာပေါ့ဒီ beta profile ပေါ်နေလိမ့်မယ် beta profile ပေါ်ပြီဆိုတော့လည်းကျွန်တော်လုပ်လို့ရပြီbeta profile သူ install လုပ်တဲ့အချိန်မှာသူဒီဖုန်း restart ချခိုင်းလိမ့်မယ်restart ချပြီးပြန်တက်လာတဲ့အချိန်ညရင်ဒီကျွန်တော် software update ထဲမှာတွားပြီးတော့ software update ထဲမှာတွားပြီးတော့လုပ်လိုက်တာနဲ့ကျွန်တော်beta profile တို့ iOS 16 public beta ဆိုပြီးတော့ပေါ်လာမယ်ခါကျရင် download ဆွဲပြီး install လုပ်လိုက်အဲ့တော့ဒီ video လေးကိုကြိုက်နေတဲ့ဆိုရင် like share subscribe လုပ်ပေးသွားပါကြည့်ရှုရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် peace